မဟာအဆက်အကွယ်ရပေါ့နောက်တနေ့၌အောင်ခဲ့ရပုံမှာဤတို့သည်ထိုနေ့၌မူကိုရန်ကြောင်သားများသည်ပထဝီဝင်းဘာသာရိုက်တွင်အကြအရှုံးများလာသည်ဆိုကကိုပေနှင့်အခြားလူများသည်ပထဝီဝင်းဘာသာရိုက်၌ပင်ကြရှုံးကြသည်ကျောင်းအုပ်ကြီးမစ္စတာထရစ်ဘလီကိုရိုင်းကိုရန်တွင်ပထဝီဝင်းဘာသာရိုက်ကိုတင်ပြရာတော်တော်လေးမှတ်မိတတ်သောလူကြီးတယောက်ပါပြီဒီနေ့တည်း၌အတန်းထဲတွင်ဆရာကြီးသည်ကျွန်ုပ်အားပြင်သစ်ပြည်မြေပုံကိုဆွဲပြီးပဲရစ်မြို့ဘိုဒိုမြို့တူလွန်မြို့စသည်များနေတကွစိမ့်မြစ်ကိုပါထည့်ပြီးရန်တင်မုန်းကြီးစီတို့လွှတ်လာ၏ဤအတော်အတွင်း၌ဆရာကြီးသည်အခြားကျောင်းသားများအားပထဝီနှင့်ပတ်သက်၍ဤအကြောင်းသူအကြောင်းများကိုမေးမြန်းခြင်းပြောပြခြင်းစသည်ဖြင့်စစ်ဆေးလျက်ရှိ၏ကျွန်ုပ်အမူကားကြောက်တင်မုန်းကြီးတွင်ချွေတလုံးလုံးနှင့်ရက်ကမြေပုံဆွဲဖို့ကြိုးစားလျက်ရှိ၏ကျွန်ုပ်မှာပြင်သစ်ပြည်ဤပုံတရံကို၎င်းစိမ့်မြစ်ဤစီစဲမော်ကို၎င်းပဲရစ်စသောမြို့များဤတည်ရှိပုံအနည်းအခြားကို၎င်းလုံးဝပင်စိတ်ထဲ၌ပေါ်၍မရသောကြောင့်ချွေးကြလျက်ရှိခြင်းဖြစ်၏။နောက်ဆုံး၌တနိုင်ပါဘူးဟုအောင်းမိကပြင်သစ်ပြည်ဤပုံတရံကို၄ရောင်ဆက်ဆက်ဆွေ၍ညနေမြို့များကိုထဲ့ခြင်းရာထဲ့ထားလိုက်၏။ဆရာကြီးသည်ကျွန်ုပ်အားကြောခိုင်းလျက်ရှိရာကျောင်းသားများမူကားကျွန်ုပ်ဘက်သို့လှည့်၍ထိုင်လျက်ရှိကြသည်နှင့်ကျွန်ုပ်ဤပြင်သစ်ပြည်ပုံကိုမြင်ကြရ၍တခိခိရှိနေကြလိမ့်မည်။ဤတွင်ဆရာကြီးသည်ကျွန်ုပ်၏မြေပုံကိုလှည့်၍ကြည်လိုက်သည်နှင့်တပြိုင်နက်တံတန်းလုံးဘောကနေရှိကြလိမ့်ဤကျွန်ုပ်၏ကြောင်းသက်တလျှောက်လုံးတွင်ဤတစ်ချိန်ကဲ့သို့အယူဖြစ်ရခြင်းကိုမကြုံခဲ့ရဘူးကြည်သူတစ်ပါးအားသာရင်နိုင်ခဲ့၍ကိုယ်တိုင်ခံရခြင်းမူကားဤတစ်ချိန်အဆိုးဆုံးဖြစ်ပါသည်ရှက်လိုက်ပုံမှာလည်းပြောပွေရမရှိဆရာကြီးလက်၍မကြည့်မီကျွန်ုပ်တကိုယ်လုံးကြမ်းခင်းနဲ့ဖောက်ပြီးမြေမြူသွားလျင်ကောင်းလိမ့်မည်ထင်ခဲ့မိ၏အမှန်မှာကျွန်ုပ်သည်ပုံတူရေးဆွဲခြင်း၌အလွန်ညံ့ဖြစ်၍သုံးတန်ကျောင်းသားကလေးတယောက်လောက်မြေပုံကိုမဆွဲတတ်ခဲ့ပါ